ဒီကနေ့တော့ကျေးဇူးတော်ပဲကျွန်တော်တို့အားလုံးဒီနေရာမှာရှင်လန်းစွာအားလုံးလည်းရေကူမော်တော်မားတွေဆုံတွေ့ပြီးတော့ကိုပြုကိုယ်ခွင့်ရတယ်။အဲကျွန်တော်တို့မြန်မာနိုင်ငံကနေပြန်ရောက်လာတဲ့ဆရာမကိုလည်းတွေ့ရတယ်။ဆရာမကိုလည်း Okay ဘယ်တော့ရောက်လဲဆရာမမြန်မာနိုင်ငံကနေ။အော် Okay ပါကျွန်တော်တို့ဆရာမလည်းဒီပြန်လာကြိုဆိုရအောင်ကျွန်တော်လက်ခုပ်တည်ပြီးတော့ဆရာဒီဗစ်တော့မပါလာဘူးတော့ Okay ပါ Alright Okay ကျွန်တော်တို့ဒီအချိန်မှာတော့ကျွန်တော်တို့ချင်းချင်းမိသားစုဖွဲ့ပြီးပြီးကျွန်တော်ဒီအချိန်မှာဒီအချိန်မှာကျွန်တော်တို့ထောင်ရဘုရားရဲ့တုတ်တုတ်ပတ်သက်တဲ့အကြောင်းအရာဆက်ပြီးတော့အစဉ်ရအောင်ဒီကနေ့ကျွန်တော်အားလုံးလည်းတွေ့မှာပါကျွန်တော် bulletin မှာလည်းရေးထားတယ်ကျွန်တော်ရဲ့ကြမ်းကြက်နဲ့ကျွန်တော်တရားစကောင်းဒီပါအကြောင်းလဲဆိုတော့တိုးလိမ့်နဲ့တိုးကြောင်းအဲ့တော့ကြမ်းကြက်ကတော့ကျွန်တော်အားလုံးအလို့ရပြီလားဖြစ်တော့ကျွန်တော်အထူးတကားဆိုရအောင်ဆာလန်တဲ့တော်ဘုရားဒီကနေ့ကတော့ရှင်ယောဟန်ကရုဝေကျမ်းအခန်းကြီး20အငယ်29မှ28တချို့လည်းချိန်ပေးလိုက်အောင်ခဏလောက်ကျမ်းစာကိုနားမဲ့သူတွေလည်းလမ်းကြပါရပါရဲ့နော်ရှင်ယောဟန်ကရုဝေကျမ်းအခန်းကြီး20အငယ်29မှ28ရှင်ယောဟန်ကရုဝေကျမ်းအခန်းကြီး20အငယ်29မှ28ဆိုရအောင်မတ်တူရူဒီတာဂါဒနာမာတော်ကြီးမာတော်ကိုလိုက်ကြည်တူတူရူမပီခေါရတဲ့ကူလေအာပီတူတူတို့ဒီပြက်စီးခြင်းနဲ့အစင်မပြတ်ကင်းလွတ်ကြလိမ့်မည်ဘယ်သူများတူတူတို့ကိုငါလည်းပါမလို့ပြူရာအမေဒါလားစတောင်းရအောင်ကျေးဇူးတင်တဲ့ကိုရရှင်ပါကိုရရှင်ကတိတော်တို့ကျေးဇူးတင်တဲ့ကိုရရှင်သုံးစုဝင်ပြရခြင်းခုနဲ့ထပ်မံ၍ချီးမွမ်းပါ၏ဒီကဲ့သို့စိတ်ချနိုင်ရခြင်းတို့ထပ်မံ၍ချီးမွမ်းပါ၏ယခုကိုရရှင်ဝိညာဉ်တော်ဖရာအားဖြင့်ဒါတို့ကိုဆက်လက်၍ပေါ်ပြပေးပါတိုင်းလုံးချောက်ကိုရရှင်လက်ဝန်းနဲ့အနန္တနဲ့အသုံးပြုပေးပါ။ကိုရရှင်ဘုံတော်အတွက်သာဖြစ်စေပါ။ကိုရရှင်ဘုံတော်အတွက်သာဖြစ်စေ။ယေရှုတင်တဲ့ယေရှုနာမနဲ့စာပြပါလေ။အာမင်။အဲ့တော့ဒီမှာကျွန်တော်တို့ဒီမသက်လည်းအများကြီးလေးလာသွားရလား။အများကြီးလာရဆိုတော့စင်ကျင်တာပါကျွန်တော်တို့အတူတူစင်ကျင်သွားတယ်။ဘာဖြစ်လဲဆိုတော့ဘသူကတိုးတိန်လဲဆိုတော့သခင်ယေရှုခရစ်တော်ကတိုးတိန်ဖြစ်ခြင်းမှာပေါ်ပြတာ။ဒီမှာအခန်းကြီး10အငယ်17မှာဘယ်လိုဆိုလဲဆိုတော့ငါသည်ကောင်းသောတိုးတိန်လည်းဖြစ်ကောင်းသောတိုးတိန်သည်တိုးတို့ဖို့လို့ငါမိမိအသက်ကိုစွန့်တတ်၏ဆိုပြီးတော့သခင်ယေရှုကပြောတာအဲ့တော့ဒါကဘယ်ကျမ်းထဲမှာလဲဆိုတော့ရှင်ယောဟန်ခရစ်ဝင်ကျမ်းထဲမှာအဲ့တော့ရှင်ယောဟန်ခရစ်ဝင်ကျမ်းထဲမှာသခင်ယေရှုရဲ့သက်တော်စဉ်အကြောင်းကိုပေါ်ပြတဲ့အခါမှာရှင်ယောဟန်ခဏခဏအဓိကထားပြီးဘယ်လိုပေါ်ပြလဲသခင်ယေရှုဘာဖြစ်ပေါ်ပြလဲဖျားသခင်ဖြစ်ပေါ်ပြရတယ်အဲ့လိုပြောတာစားရရဘာလဲစားလဲအစအုံးတိုင်းနှုတ်ကပတ်တော်ရှိနှုတ်ကပတ်တော်ဒီဖျားသခင်ရဲ့သူရှိနှုတ်ကပတ်တော်ဒီလည်းဖျားသခင်ဖြစ်တော်မူ၏အဲ့တော့ဒီမှာကျွန်တော်နဲ့အတူယခုကျွန်တော်တို့ညနေပိုင်းမှာတနင်္ဂနွေညနေပိုင်းမှာတချို့တွေကတမန်ကျမ်းစာလေ့လာနေကြတယ်ကျွန်တော်အားလုံးကိုမကျင်ညာတဲ့အကြောင်းအရာတော့ကျွန်တော်လေ့လာမှုပုံစံကကျွန်တော်နည်းနည်းကျောင်းပုံစံလေ့လာတယ်ပြီးတဲ့အခါမှာစာရရေးချပြီးအင်္ဂလိပ်လိုတွေမြန်မာလိုပြောတဲ့အခါမှာကျွန်တော်ဟိုကျွန်တော်တောင်းဆိုလို့ပေါ့နော်ကျွန်တော်ပြောတဲ့ကောင်းစီအခုကျွန်တော်တို့တမန်ကျမ်းစာခြုံငုံပြီးလေ့လာနေကြတယ်အခုလည်းကျွန်တော်နည်းနည်းတော့ကြုံလုံးလေးလက်ချာနည်းနည်းပေးလိုက်ပါလားခရစ်ဝင်ကျမ်း၄ကျမ်းရှိတဲ့အထဲမှာပထမဦးဆုံးကျမ်းထဲမှာကပရောဖက်ပြုလာတဲ့မေရှိယပေါ်ပြီးမသေးထဲမှာမသေးခရစ်ဝင်ကျမ်းမှာတော့ပရောဖက်ပြုလာတဲ့မေရှိယဘယင်ပေါ်ပြီးဆိုပြီးတော့ယေရှုကိုဒီလိုတင်ပြတယ်ရှင်မာကုခရစ်ဝင်ကျမ်းထဲမှာကျတော့တကယ်အစေခံတဲ့လူသားတကယ်လှုပ်ရှားတဲ့ action man အဖြစ်ပေါ်ပြတယ်လူကာထဲမှာကျတော့တကယ်တကယ်လူသားအဖြစ်နဲ့ခံယူပြီးမောပန်းတယ်ပြီးတဲ့အခါမှာလူသားဖြစ်သွားတဲ့လူသားကြောင့်ပေါ်ပြတယ်ဒီရှင်ယောဟန်ခရစ်ဝင်ကျမ်းထဲမှာကျွန်တော်ဖျားအဖြစ်ပေါ်ပြတယ်။အဲ့တော့ဒီကျောင်းကျွန်တော်ဘာလို့ပြောလဲဆိုဒီနေရာမှာငါဒီကောင်းသောသူတွေဖြစ်ဤလို့ရှင်ယုတခင်ရှိပြောခဲ့တဲ့စကားကိုရှင်ယောဟန်ကတရားမှတ်တမ်းတင်တာ။ဒါထားရောပြတဲ့ဘလို့ပတ်သက်နေလဲ။ပြန်စဉ်းစားစဉ်းကြည့်ရင်ကျွန်တော်ခုနကသူတွေလို့ကြောင်းပြောတဲ့အခါမှာဆရာမဘယ်ကျမ်းချက်ကိုပြောလဲ။ဇာလံ23အားကြောင်းပြောလဲ။ထားရောပြသည်ငါဤသူတွေပြတော်မူငါသည်စင်းရဲမခံရ။နော်ဆန်လန်ဆရာကဒီလိုပြောတာဘသူကငါ့ရဲ့တော်တယ်လေခေါရဘုရားငါ့ရဲ့တော်တယ်ဒီကဘသူကပြောတယ်ကောင်းသောတော်တယ်ဖြစ်တယ်လို့ရှင်ယောဟန်ကပါယေရှုကပြောတယ်ဒီနေရာမှာဘာကိုညွန်ပြနေသေးလဲဆိုတော့သခင်ယေရှုကဓမ္မဟောင်းကျမ်းမှာပြောတော့ခေါရဘုရားဖြစ်ပါသည်ဆိုတော့ကိုထပ်ပြီးတော့ညွန်ပြနေတာဖြစ်တယ်ဟာတချို့လည်းဘုမားလည်းတမန်ဘုရားယေရှုခေါရဘုရားပြောလားပြောတယ်အများကြီးပဲငါဒီဆိုတဲ့ချက်တွေရှိတယ်ပြီးတဲ့ကမှာအခုငါဒီကောင်းသောသူတွေဖြစ်ဤဆိုတဲ့အချက်ကသခင်ယေရှုဒီထာဝရဘုရားဖြစ်ခြင်းကိုထပ်မံ၍ပေါ်ပြရတယ်။ဒါကသိရတယ်။ဒါထာဝရဘုရားနဲ့သူ့ရဲ့လူမျိုးတို့နဲ့ပတ်သက်တဲ့
ပုံစံကိုတမချန်တော်ချင်းရင်တိုးထိန်တဲ့တိုးစုနဲ့ဖြစ်ပေါ့ဗျာအဲ့ဒီညမှာတကယ်ရှိတယ်ဗျာငါကတိုးထိန်ဖြစ်တယ်ကောင်းသောတိုးထိန်ဖြစ်တယ်အဲ့တော့ဒီတမချန်တော်ကျွန်တော်ရှေ့နောက်ကြီးကြီးတဲ့ကောင်မရဲ့ရှေ့မှာအဖြစ်ပြက်ကလေးတစ်ခုသွားပြည့်ရတယ်ဗျာခန်းကြီးကိုမှာခန်းကြီးကိုမှာဘသူ့အကြောင်းပါလဲဆိုတော့မိဝမ်းနေကလည်းမျက်စိကန်းနဲ့သူကြောင်းပါတယ်အဲ့ဒီသူကဘသူကနေ
ဲဘာရှဲဘလိုလူတွေလဲဆိုတော့ဘာသာရေးကောင်းဆောင်နေစတဲ့ပုံကိုလို့ပြောလို့ရတယ်တနည်းအားဖြင့်သာဝရဘုရားသခင်ရဲ့လူစုကအမြဲတမ်းတိုးစုကအမြဲတမ်းဘယ်ပုံမှာမှုပြုနေရလဲဆိုတော့ဘုရားသခင်စကားတော်မှာမှုပြုနေရတယ်ဘုရားသခင်ကလည်းလူသားနဲ့ဆက်ဆံတဲ့ကောင်မှာဘလိုနည်းနဲ့ဆက်ဆံခဲ့လဲဆိုတော့ကြမ်းပေးတယ်တနည်းအားဖြင့်သူပြောတဲ့စကားကိုမှတ်တမ်းတင်စေတယ်အိမ်ပတ်တမ်းတွေတစ်စက်လည်းပြောပါရဲ့အဲ့တချိန်တော့ကပါရီရှဲတဲ့ဘလိုနေသားမှရှိတယ်အဲ့ကြမ်းတွေလက်ခွင့်ရတဲ့ပုံကိုတနည်းအားဖြင့်သူတို့ကဒီတိုးစုတွေကိုထိန်းကျောင်းနေရတဲ့အနေအထားမှာရှိတယ်။ဒီနေ့ဘာသာရေးကောင်းတော့တနည်းအားဖြင့်ဒီလူတွေကဒီလူတွေကလမ်းပြမှုတော့ကိုလိုက်နေရတာ။ဟုတ်ဟိုကတော့ဟိုတဆင့်ညာတိုးလေးနေမှာဒီအချင်းတို့ပေါ်ပြလာကျွန်တော်သွားတွေ့တယ်။ဒီလူတွေကသူတို့အသိန်းတော်ဆိုတနည်းအားဖြင့်သူတို့တရားစီရင်ထဲမှာရှိနေတဲ့လူတွေရောမျက်စိကန်းရာကနေပြန်ကောင်းလာတဲ့အခါမှာဘာလုပ်ကြလဲ။ပျော်ကြလားဆိုတော့ပျော်ကြတဲ့နာကြလားနှစ်ခေါက်သုံးခေါက်မီးတယ်။မင်းဘာလို့ပေးပြောက်တာလဲ။ဘာလဲ။ဟိုလူကပြောတယ်ဟောပေးပြောက်သွားတယ်လူတို့ဖြစ်တယ်ပဲဖြစ်တယ်ငါလာပြောတယ်ငါမသိဘုရားသခင်မလုပ်ခိုင်းရင်ဒါမဖြစ်နိုင်ဘူးပြောလို့ပြောအဲ့တော့မင်းရောယေရှုယုံကြည်လာဆိုသူ့တရားစင်ကနေတော့တယ်အဲ့တော့ဒီအခန်းကြီး၉ထဲမှာဘာကြောင့်တွေ့ရလဲဆိုတော့မကောင်းသောသူတွေကြောင့်ယင်ပေါ်ပြတာဗတ်တည်တယ်ယေရှုအဲ့ကြောင့်မင်းကငါကောင်းသောသူတွေဖြစ်တယ်ဆိုတော့ပြောတယ်ဟုတ်လားမကောင်းသောသူတွေညာဘာဖြစ်နေလဲဆိုတော့အဲ၉ထဲမှာရှိရသူယောဂပြောင်းနေတော့မှကိုယ့်ရဲ့ position ကိုထိခိုက်လာတော့မယ်ဆိုရင်နည်းနည်းလေးနေထုတ်ခြင်းလေးပေါ့ဂုံပြိုင်ခြင်းတွေပေါ့အခုနောက်လည်းကျွန်တော်တို့ဘုဒ္ဓသက်သက်ခံသွားတဲ့အားလုံးလည်းနားလည်လိုက်နေတယ်။တော်တော်ကြာဒီကနေ့ဂုံပြန်ခြင်းအကြောင်းအရာကိုကျွန်တော်နည်းနည်းတော့ပြန်ပြီးတော့ပြောချင်တယ်။ဟိုတရက်ကကျွန်တော်ပြောတဲ့ဇာတိနဲ့ဝိညာဉ်အကြောင်းပါ။ဇာတိပကတိရဲ့လက္ခဏာတွေကပါလေ။ဂုံပြန်ခြင်းဖြစ်တယ်။ဒီကနေ့ကျွန်တော်တို့ဘာသာရေးကိစ္စတွေမှာဘာဖြစ်လို့ကျွန်တော်တို့တခါကြမျက်နှာပြက်ရတာလဲ။ဂုံပြန်ခြင်းလားကျွန်တော်တို့။ကျွန်တော်ပြားတဲ့ကောင်းမြတ်ခြင်းနဲ့ပြားတဲ့ချစ်ခြင်းတွေကသူများဝေမျှနေတာမှမဟုတ်ပဲ။အာငါတို့ဘာသာကိုသူတို့ကဒီလိုပြောတယ်ငါတို့ဘာသာဒီလိုပြောနေစီပဲဗျာကိုဘာသာကောင်းတယ်ဆိုတော့ဂုံပြန်နေတာကျွန်တော်တို့ဟုတ်အဲ့ဂုံပြန်နေတဲ့ရှိနေတဲ့ကျွန်တော်တို့နှိမ့်ချညွန်ခံနေရောဗျာဖြားခင်မင်းနေဘယ်ကောင်နေသူဘုံတော့ထင်ရှားမဲ့အကြောင်းရောက်တော့မှအဲ့မှာစပြီးတော့ကျွန်တော်တို့မျိုးလုံးတွေပွင့်စင်မယ်နားတွေပွင့်စင်မယ်မြင်စင်မယ်ဒီနေ့အဲ့ဂုံပြန်ညောကျွန်တော်ပြန်ပြီးပြန်ခေါ်ကျင်လားဟာတတိယပါကျွန်တော်ဂုံမပြန်ကြပါနဲ့ကျွန်တော်တို့ဒီကနေ့အချင်းချင်းလည်းဂုံပြန်ကြမလို့တခြားဘာသာဝင်တဲ့လည်းဂုံပြန်ကြမလို့မြစ်တာနဲ့ပြားတဲ့ခင်ဘုံတော်ကိုထင်ရှားစေဖို့ပဲရှိရဲ့အဲဂုံပြန်ခြင်းနဲ့စိတ်ရှိနေတဲ့ကျွန်တော်တို့ဝမ်းနဲ့နေရမယ်စိတ်မကောင်းဖြစ်နေရမယ်သူများကြနည်းနည်းပြောနေတာကိုယ်မှခံစားနေရတယ်တခါကြတော့ဟိုမဖြေတတ်တာတဲ့ကိုယ်ဂုံမဲ့သွားမှဆိုရင်ဟိုဒီဦးကျွန်တော်တို့ဒီကနေ့ပြားတဲ့ခင်ရှိတော့ပြန်မယ်ကျွန်တော်တို့တိုးရင်းကယေရှုရှိရဲ့အဲ့တော့ဘာသာရေးကောင်းဆောင်နေမှာလဲသူတို့ခက်ကအဲ့လိုမျိုးတော်လေးပြဿနာတက်နေယေရှုခရစ်အချိန်မှာလဲတော်လေးပြဿနာတက်လဲဆိုတော့ကျွန်တော်တရက်ကဟိုတစ်ခါကလည်းပြောသွားပါလေဟလားဒီလူတွေဘာလုပ်နေကြလဲပန်းမွာကြီးတွေဝတ်အလူလေးကောင်ပါပြီးရင်ဘာလုပ်ပေးကြလဲနားတော့ကောင်းဆုတောင်းပေးတတ်ကြတယ်တမန်ကျမ်းစာမှာသခင်ယေရှုပြောတဲ့စကားနဲ့ပဲပြောတော့မလားရှင်မာကုခရစ်ဝင်ကျမ်းထဲမှာအခန်းကြီး7အငယ်38 39မှာဘယ်လိုပြောလဲဆိုထိုသောဆုံးမဩဝါဒပေးစဉ်တွင်တပန်မိန်တော်မူဒီကကျမ်းပြုစရာတို့ကိုရှောင်ကြတော့သူတို့ဒီရှည်သောအင်ကြီးကိုဝတ်ရက်လေခြင်းကအလိုရှိကြ၏ဈေးနိုင်ယူသေးသောနှုတ်ဆက်ခြင်းကို၎င်းကွဲသပင်တရားစီတို့၌မြင့်မြတ်သောနေရာမှထိုင်ရာကိုနေရာထိုင်ရာကို၎င်းနှိမ့်သက်ကြ၏သူတို့သည်မုတ်ဆိုးမအိမ်ကိုလူယူသိမ်းစား၍အပြစ်မပေါ်စေခြင်းကရှည်စွာသောပထနာစကားကိုရွတ်တက်ကြ၏ဘာပြဿနာရရှိရဲ့ကျွန်တော်တို့ဘာဖြစ်နေလဲဆိုဒီလူတွေကဟိုဘယ်လိုဘာကြောင့်ဆူတောင်းပေးလဲဆိုတော့ပထနာစကားရှည်ဘာလို့ပြောလဲဆိုတော့မုဆမိုင်းကိုလူယူသိမ်းစားပြီးအပြစ်မပေါ်စေခြင်းကတဲ့နော်အတူပါဟုတ်ဒီကနေ့ဆိုတော့တချို့ဆရာဆရာမိုက်လို့ပြောနေတာဟုတ်လားအာစကောင်းပေးရင်းနဲ့ဟိုမမောခြင်းနဲ့တခြားတဲ့ပစ္စည်းကိုရလို့ခြင်းနဲ့စိတ်နဲ့ဒီနေ့ဖိုင်ရှယ်တွေကျန်ပြူဆရာတွေကအဲ့ညပြီးဆောင်လာကြတယ်အဲ့လူတွေကိုတချို့တတိထားကြတယ်အဲ့ဒီမှာဒီပြပြလေးတစ်ခုလည်းကျွန်တော်ထည့်ပြီးပြောသွားခြင်းနဲ့
ဒီမှာဘလောက်လဲဂျီလူလေးကဘလောက်ပြောမဟုတ်ဆုံးမဟုတ်တော့မှာအဲ့ဒီမှာဆက်ပြီးသခင်ယေရှုကပြောတယ်သူနောက်မှာယေရှုဒီဗန်နာဒိုက်ရှေ့မှာထိုင်တော်မူစဉ်တွင်လူများတို့ဒီကျင်းငွေကိုဗန်နာဒိုက်ထဲသို့သွင်းချသည်ကိုကြည့်ရှုတော်မူ၏ငွေရတဲ့တော်သူများတို့ဒီများစွာသွင်းချကြ၏စင်းရဲသောမဟုတ်ဆုံးမတယောက်ဒီလာပြီးတပည့်တော်တန်သောခြေသည့်ဒင်္ဂါနှစ်ပြားကိုသွင်းချ၏ကိုယ်တော်သည်တပည့်တော်တို့ကိုခေါ်၍ငါမှန်ဆိုသည်ကားဗန်နာဒိုက်ထဲသို့သွင်းချတော်သူအပေါင်းတို့ထက်ထိုစင်းရဲသောမဟုတ်ဆုံးမသည်သာ၍သွင်းချခဲ့ပြီအကြောင်းမူကားထိုသူအပေါင်းတို့သည်မိမိတို့ကြွယ်ဝသောစည်းစိမ်တွေကနှုတ်၍သွင်းချကြ၏ထိုမိမ့်မမှုကအလွန်စင်းရဲလျက်ပင်မိမိအသက်မွေးစရာဥစ္စာရှိသမျှကိုသွင်းချလေပြီးမိန့်တော်မူ၏အတိချမ်းချက်ကိုတော့ကျွန်တော်ခံလဲဆိုအမြဲဘယ်ပုံမှာကျွန်တော်သွားဆင်ခြင်ပြီလဲဆိုတော့ယေရှုကဒီလိုမျိုးလူလမ်းတော့စိုက်တယ်ဆိုပြီးတော့ကျွန်တော်တို့တတိယကကျွန်တော်ဖတ်ရင်းနဲ့တမျိုးပြတော့အပေါ်မှာဘာတော့ပြောရလဲဘသူတွေကလူယူတာလဲဆိုတော့ကျမ်းတဲ့ပုဂ္ဂိုလ်တွေကဘာလို့လူယူတာလဲမိုးဆိုးမအရာတွေလူယူနေတာအဲ့တော့ဒီကနေ့ဒီဒီကိယေရှုပြောတဲ့အချိန်မှာဒီဘယ်ဗန္နာလိုက်နာမှာတဝိုက်မှာဘသူတွေအုပ်ဆိုးနေရလဲ။ဘာလို့ရှိရလဲကျန်တဲ့ပုံကိုဒီလူတွေကဘာလို့လုပ်နေဒီဗန္နာတွေကိုအလွဲသုံးသားဆက်ပြီးတာရှင်းရှင်းပြောရဲ။အဲ့ဒီထဲကဘသူတွေကလဲဆိုတော့သူရှိသမျှလေးပါကွာ။ယေရှုပြောတာကုန်ပြီဒီမိမာတော့။ကုန်ပြီဟုတ်တယ်။သူအိမ်နှစ်ပြားလေးရှိအိမ်နှစ်ပြားကိုမဟုတ်တဲ့လူတွေလည်းထည့်လိုက်ရပြီ။ဒီကနေ့ကျွန်တော်ဘာသာရေးနဲ့လူရှိတယ်မင်းလူတော့လူရင်ချမ်းသာမယ်လူရင်ချမ်းသာမယ်အကုန်လူပြက်ဒါကြကျွန်တော်ပြောခဲ့အကုန်ကိုလိုချင်တယ်ကျွန်တော်ပြောရစင်နော်ဘာမှပြောလဲဒီစွမ်းရှိသမျှဉာဏ်ရှိသမျှစိတ်ရှိသမျှကိုနဲ့ချစ်ရပြောခဲ့ပြောအကုန်လိုချင်တယ်ဒါပေမဲ့ဒီနေရာမှာတော့အထူးသဖြင့်ယေရှုပြောပြနေတာကျွန်တော်နှစ်ပြားလေးရှိတဲ့မုံဆိုးမတော်ကဒီလူတွေမချမ်းဘူးဖာချသွားတယ်ဆိုတာကိုပြောပြနေတယ်ကျွန်တော်ဘာသာရေးမှာအရင်စိုးနိုင်ပါရဲ့ဘာသာရေးလုပ်စားနေသည်ကျွန်တော်တို့အရင်ပြဿနာကြီးနိုင်ပါတယ်ဒီတိုးရင်းစုတွေအများနဲ့ကျွန်တော်တတ်ဖို့ဖြတ်ဖို့ပဲကြည့်နေတယ်တကယ်ဆိုဒါကြောင့်ပြောတာအဲ့တော့ဒီကနေ့ကျွန်တော်တို့ပထမဆုံးအချက်အနေနဲ့ကျွန်တော်တို့သခင်ယေရှုသတိပေးတဲ့အကြောင်းပြောရတယ်သခင်ယေရှုကသူးသားရင်းတိုးရင်းစစ်ဖြစ်တယ်တခြားရဲ့သတိထားပါဘာသာရေးရပြုမှုနေတဲ့ຢာရဲ့သတိထားပါဆုတောင်းတောင်းကြတာနဲ့လုံစားနေရတယ်လောကထဲမှာရှိနေတယ်တိုးရင်းစစ်ကသခင်ယေရှုပဲဖြစ်တယ်ကျွန်တော်တို့ကိုကျွန်တော်ကိုယေရှုသွန်သင်တာကတော့ဘာလဲဆိုတော့သူကလွယ်ပြီးတခြားလူတိုးရင်းဖြစ်မတတ်မှတ်ဖို့ရတယ်ညမှာသတိပေးနေတယ်ကျွန်တော်ပြန်ပြီးခံယူခရစ်တော်တိုးရင်းဖြစ်တယ်သူ့ညမှာတခြားသူကိုနေရာမပေးမိဖို့လူတွေငါတို့ကငါဆရာငါ့ကိုရှင်းပြတာငါတို့ဆရာပြောတာဆိုတော့ဟိုတချို့ဘယ်လိုဖြစ်လာလဲဆိုတော့ကျန်တဲ့ဖက်ရောင်မှာဝိညာဉ်တော်ပေါ်ပြမယ်လို့ပြောတယ်သခင်ယေရှုရှင်းပြမယ်လို့ပြောတယ်ဒါပေမဲ့အဓိကကလည်းဆရာပြောမှပဲနားထောင်တော့မှာဘသူတို့တော်ရင်ပြောလိုက်တာဆရာတွေတော်ရင်ညာကျွန်တော်ပြောနေတယ်ခရစ်တော်ကတော်တယ်ဖြစ်တယ်ဆရာတွေရှင်းပြတယ်ဘုရားသခင်ခန့်အပ်ထားတယ်သူတို့တချို့နေရာမှာရှင်းပြဖို့အတွက်ဒါပေမဲ့ကျွန်တော်တို့စိတ်ထဲမှာအစွမ်းကိုသူတို့ကိုသွားပြီးတော့မကူစားမိစေနဲ့ဆူတောင်းခြင်းလည်းဒီလိုပဲအာဆရာကိုပဲဆူတောင်းလိုက်မယ်ဘုဘုတခင်ယေရှုဒီပါသူနဲ့တိုင်းရဲ့စကားပြောသူတကယ်ဥစားနေမယ်ကျွန်တော်တို့ဒီကနေ့သတိထားပါခရစ်တော်ကိုတိုးရင်းနေရာပဲပြီးတခြားရာတိုးရင်းနေရာမှာဒါခရစ်တော်ကိုထက်တခြားရာကိုပုံဥစားပေးပြီးပြီဆိုရင်ကျွန်တော်အိတ်ထဲမှာရှိရပါပျောက်မဲ့နေတာရှိရင်တော့ဒါကိုတတိပေးနေတယ်လို့ကျွန်တော်မြင်ရတယ်ကျွန်တော်တတိပေးကျွန်တော်ဘာသာရေးမလို့ကြပါနဲ့ကျွန်တော်ပြောတာခရစ်တော်သူနဲ့ဆက်ဆံနေတာနော်ဒါလို့အလူပေးလိုက်လို့ကောင်းသားပဲအလူပေးလိုက်လို့အစဉ်ပြေသွားတယ်အလူပေးလိုက်လို့ငါဒါဘာသာရေးရလုံဆောင်ပြီးသွားပြီလို့ခံယူနေသိရင်ဒါခရစ်တော်နဲ့ကျွန်တော်ဆက်ဆံနေတာမဟုတ်သေးဘူး။ဘာသာရေးတလေးထုံးတဲ့ကိုလိုက်နာနေရတယ်ပြန်။ဒီအချိန်လေးမှာလာယူဖို့ပြီးကိုယ်ခွဲလိုက်လို့ဖျားသိရင်ငါ့ကိုပို့ချစ်လိမ့်မယ်။ဆေဘုတ်ဘုပုံမှန်တဲ့လို့ဖျားသိရင်ငါ့ကိုချစ်လိမ့်မယ်လို့အထင်နဲ့လာနေသိရင်ဒါဘာသာရေးလုပ်နေတာပဲဖြစ်တယ်။တကယ်တကယ်ကိုယ်တော့ကျွန်တော်ပေးချင်တယ်။ကိုယ်တော့အစွမ်းရှိသမျှဉာဏ်ရှိသမျှကိုလိုချင်တယ်။ကျွန်တော်ရှိသမျှအားလုံးပေးချင်တယ်။ဒီထဲမှာကိုယ်တော်ရှိအလိုရရှိဆေဘုတ်ဘုကျွန်တော်ပေးချင်တယ်လာတယ်။ဖျားသိရင်မြတ်တယ်ဒီတခုတည်းကျွန်တော်ဘယ်တပိုင်းနဲ့လည်းမသွားစေချင်ဘူးလားဟာငါစိတ်မပေါဘူးဆိုတာမျိုးလဲဟုတ်သေးပြားကြစိတ်ပါတော်အောင်မှလိုချင်တာဘယ်နဲ့မှကျွန်တော်တို့ခရစ်တော်သားရင်တိုးရင်းဖြစ်တယ်ဆိုတာကိုသတိရပြီကောင်းလို့တိုးရင်းတယ်သူသားရင်မှန်တော်လန်းတို့ဥဆောင်ပေးနိုင်ကျွန်တော်တို့တပါဒီတော့စစ်မှန်တော့ထိတ်ဆုံးတိုးရင်းဖြစ်တယ်တခြားသူတွေကိုကျွန်တော်တို့ပြားကြခန့်အပ်ထားတဲ့တယောက်နဲ့တယောက်မှီခိုးဖို့ဖြစ်တယ်အပြန်အလှန်တယောက်ကိုတယောက်
Pih mal, umma cunawa di jalan ini berpihak dengan nukbat atau cunawa pobi lo aceh yang ada lelau pahu. Okey, alam lom lom ni ada. Kalau cunawa pahu aceh ini ada, cunawa pobi naik ni. Kalau kerja pihak dengan di jalan ini cunawa di tempat jalan ayah pobi ada tempat jalan nale naik tuan yang sihir. Eh, macam cunawa di jalan ini ada. Pih dia kemar, dia orang dia kalau pihak aku boleh lu ani mabe. Tapi degil degil cunawa usang ni tu, juga kerja tu apa terus lagi. Mian dia ada. Kalau pihak tu jauh, siapa boleh mian usang ni lu lembut. Sudah pun ada pih. Jangan apa apa pih, bayang jitu siapa apa pih, alam lolo, apa tu nak dah yang satu sih ni, tu dah mah usang satu dia bodoh. Hello, apa tu mahu jatuh ini, tak ada jangan lawat. Dia apa, cuma tu ni yang tu le. Kamu nak pihak apa ke? Kredit top pun yang tu le. Tu yang turun ni, tu yang turun. Cenoru ni alam apa? Cenoru apa ni? Posisi apa sih alam apa ni? Tengkar alam apa? Tawar alam apa? Kumpa ni? Eh cenoru alam ye, turun. Cenoru dah jaya esok tu sih ni. Tu siapa yang bina cenoru jangan ni? Cenoru tersenggah tuan ni lah. Tersenggah tuan ni cenoru. Kata kini cuma lu je ni apa yang kita ni? Kopi, kopi. Kalau di tengkar ada tu jangan setuan ya. Kalau di mata macam mana, mata kini juga berubah le. Ma, tu, tu di, ma sekarang tu, na tau, na na aku tu, kini juga sekarang tu, na tau ye, kini juga na tu, lajai. Tu tu lu na di, ya he lah, tu lu kan. Kalau di tu ni baru le, sekarang na tau milo, na aku lajai. Di sekarang na tau ni cari, ya kata macam mana, yang ye ji le jauh jauh, di mana lagi le, jauh tau le atas tanya tu kulo tiu, yang ye ji le. Yongji jian biasa, yongji jian ikan aja jian biasa. Atau kini Yesus pelukai deh, zaman ni pada, nara orang ni pada deh. Yang ini jono terculi tu, tu macam nama apa biasa ni? Senyuman kerjanya kan ini sih, ni ngan sedih mah belukar leh tu. Senyuman kerjanya kan ini sih, ngan mana angkat suri ka, ngan sekarang aku nak tahu do tu di, deh jenih, siapa biasa kenal leh mihu, mainan mui. Jadi apa dia? Ngah sekarang aku nak orang tua, panen kini apa? Dijin ni asem apa? Kini apa? Tlah di asem apa? No? Tapi kursi aku nak sana di bela lah. Di kredit awal ni tiada ni sekarang nak orang ni kredit awal sekarang nak orang ni yang jauh tuh dia nara. Aduh baik. Kan ini seti, ni nescap. Kalau yang kau yang lain ni, kan ini seti. Siapa kau yang kan ini seti, ni nescap. Ngah aku. Yang jiwu, atas yang nato si demiaro di le, tajin ni sama piye kini cari ni. Nagao yang dulu aku mirong ni, madaga hobi tak kini tu orang la. Ma bapak le, ngaku yang jiwu atas yang nato si demiaro di. Mana ngaku nato ni, nato cara kama. Kau di mana jenar? Kau ni kau ni kopi la. Ngaku yang jiwu atas yang nato si demiaro di, belum jenar kopi la. Kau ni jenar belum jenar la. Yang le yang jiwu, atas le si ni ni le. Hello Lulia, mana kini le? Tak jenis ni saya membiarkan. Tiada apa-apa. Belu belu atas sih nak yang ciri kena. Ngaku yang ciri atas sih nak. Dah lepas kena. Ngaku yang ciri atas sih nak tu sih dengar. Belu atas sih ni dia tu ni le. Yang ciri dia dah atas sih ni dia tu ni le. Ada. Panek kena nanti jenis ni saya membiarkan. Kalau di ni ada macam ni ni apa lepas pihak lekan ni bouncing ni je, bouncing ni je. Kau ni ni meja ni pun sen, lo muzo, ya ya, dengan gua pay so pay naik ni, pinjam lo ni biasa untuk gua bici cium ni dana tisu, pihon macam ni so le ni. Tuka cina apa gua pay naik ni, tawar pihak ni bouncing ni gua, tak sih ni lo korang. Ada gua ni gua tisu ni lo korang. Kadang nak kuat juga, tajin juga. Kalau luda ni apa pun, apa yang termaja nak apa saja tajin ni. Kalau le, air pihannya kuat ni lo. Air pihannya panas sih. Kalau Yesus itu kalau na tau bijong ji, air dah atasnya ni le tu kan? Tajin ni, air kuat je nak kena. Pihak ni kena tak makuat lo. Itu sabi jong ji ni le, cuma ni kan sabi lo makuat ni lo. Ikhawala tu kan cina ni, biasa ni le. Chichin bi da xin, piao ma chin xin, gai dien do xin, pan zin do xin, jino ru a jan si xin do xin, jino ru ga guai bi do xin, do li, eh li bo guo jino ne ma guo nai no. Gong ji bi da xin ne ka mo. Jino da bi bi ro. Ho bi, na tao bi do ne ka mo, sa bi a no,
တွေ့စကားနားထောင်ပြီးအသက်ရှင်နေဆိုတော့အဲ့ဒီအတိုင်းလိုင်းလျှောက်တဲ့အခါမှာလေတေချင်တဲ့စင်ပြကင်းလို့တက်စီနေစင်ပြားကိနေဘရောမကွဲကွာနိုင်တော့ဆိုတော့မြင်ရတယ်ပြင်ရှိပုံပြတယ်နောက်တစ်ချက်ကရှင်ယောဟန်ကရိန္ဒန်ကြီး15ခုနှစ်တင်တို့ဒီရှင်ယောဟန်ကရိန္ဒန်ကြီး15ခုနှစ်ရှင်ယောဟန်ကရိန္ဒန်ကြီး15ခုနှစ်တင်တို့ဒီငါ၌တည်၍ငါစကားဒီတင်တို့၌တည်ရင်တင်တို့ဒီတောင်းကျင်သမျှကိုတောင်း၍ရကြလေစကားထက်လာပြီလားစကားဘာဖြစ်လဲတည်ရင်တဲ့ပြောနေငါလေငါစကားဒီတင်တို့နဲ့တည်နေဘာအောင်ရမလဲဆိုတော့တောင်းချင်တာတောင်းလေလိုအပ်တာမျိုးပြောဘူးလိုချင်တာမျိုးပြောဘူးလိုပဲပဲတောင်းချင်တဲ့များကိုတောင်းရရကြလေဘလို့အခြေအနေမှာလဲငါစကားတင်တို့နဲ့တည်ရဲ့ကမှာငါဒီတင်တို့နဲ့တင်တို့ငါစကားတင်တို့နဲ့တည်ရဲ့ကမှာစကားကိုကြားခြင်းအဲ့စကားကိုကြားပြီးလက်ခံခြင်းယုံကြည်စွာကြားနာခြင်းလည်းဖြစ်တယ်လက်ခံခြင်းပေါ်တယ်လက်ခံခြင်းအဲ့လက်ခံပြီးတည်ခြင်းစကားကြားတဲ့ကောင်မအစင်မပြတ်သက်ရှင်တယ်။စကားကိုကြားပြီးယုံကြည်ပြီးသက်ရှင်တဲ့ကောင်မတေးခြင်းနဲ့အစင်မပြတ်ကင်းလို့တယ်။အဲ့စကားတီတဲ့ကောင်မတောင်းခြင်းတမျိုးကိုတောင်းရရတယ်။ဒါကတိုးနဲ့တိုးလေးနဲ့ကြားရမှရှိတာလား။တော့တိုးတွေကစကားနားထောင်ပြီးဒီအတိုင်းဖြစ်လာပြီဆိုသူတို့တောင်းခြင်းတမျိုးတောင်းရတဲ့အနေအထားကြီးကျွန်တော်မဖြစ်ချင်ဘူးလား။အရေးကြီးတာတစ်ခါကျတော့အဲ့ဒါတော့ဘယ်လောက်ပဲတောင်းတာပြောပြောဖြစ်ချင်မှလည်းရတာ။ကောင်းကင်ထဲသွားမယ်တော်တော်ပြောလို့ယုံကြည်ကောင်းတယ်ဘာတော့လုံးမလဲမသွားကြဘောငါစောစီတထဝရကြာအဲ့ဘာကျွန်တော်ဘာဆက်ပြောမှာလဲမလားမသွားကြဘာလို့မလဲမရှိတယ်တို့တထဝရအတက်ညာမှာပြင်းစရာကြီးဆိုတော့ပြောရလို့ရှိသေးတယ်ဟဲ့လားကြားလိုက်ရင်တို့စိတ်နှောင်းတာတို့ထိပါစေအဲ့တော့ဖြစ်ချင်လားကျွန်တော်တို့ကောအဲ့ကောင်းကျင်သားတောင်းရထဝရအစင်မပြတ်အသေးချင်းနဲ့ကင်းလို့ဖြစ်ကောဖြစ်ချင်ကြလားပြီးစီလားပထမစစ်ဖြစ်ချင်တယ်ဆိုရင်တော့ဒီမှာတခင်ရှိကပြောရတယ်အတူတူကဘာဖြစ်လဲငါစကားကိုနားထောင်လဲတော့မတခင်ရှိပြောစကားကိုကျွန်တော်နားထောင်နေတာကိုတီးရဲ့အတကတင်တော့တီးတော့နေတော့တီးအောင်ကျွန်တော်တို့ဘယ်လိုလုပ်မလဲတကယ်ကျကျွန်တော်တို့လည်းတီးအောင်ကျွန်တော်တို့ဘာတွေလုပ်နိုင်လဲစကားတခုကျွန်တော်တို့ဒီမှာမြန်မာတီးတော့ကျွန်တော်တို့ဘာလုပ်နိုင်လဲဟုတ်ပြီနော်ကျွန်တော်စဉ်းစားကြည့်ကျွန်တော်စကားတခုအများနဲ့အမှတ်တီးနေရဆိုတာအများနဲ့တတိရနေတာအမှတ်ရနေတာရှိနေတာဒီမှာကျွန်တော်တို့စဉ်းစားလို့ရတယ်ပြားလေးကျမှပြောလို့ sorry စာလင်ကျမှပြောလို့ကိုယ်တော်ကိုကျွန်တော်ဒီမပြစ်မှာပဲနေနေမှာမိကြောင်းတိုင်းတော်ကိုမလုံးနဲ့မှာတူထားပါဘူးတူထားတယ်တော့မှာဘာလို့တူထားလဲအလို့ရအောင်အဲ့ဒါလေးတူထားတယ်အဲ့တော့တီးနေတယ်အမှန်ရဖို့အတွက်ထက်ခါဟိုမှာကျွန်တော်တို့တီးအောင်ကျွန်တော်တို့လုံးလို့ရတဲ့နီးတွေစဉ်းစားကြည့်လို့ရတယ်စကားတစ်ခုမှအမှန်ရအောင်ကျွန်တော်ဘာလုံးနိုင်လဲထက်ခါထက်ခါကြားရင်လို့ရတတ်တယ်တချို့တချင်းတွေများကျွန်တော်တို့နားမထောင်ဘူးကိုကကိုလည်းတစ်ခါမှဖွင့်ပြီးနားမထောင်ဘူးလမ်းမလပိဆိုင်နေမှာအမြဲတမ်းဖွင့်တာကြားရတဲ့ခါကျတော့ဗားတဲ့တင်ချင်းတစ်ခွေလုံးနှီးပါကျွန်တော်လွတ်ရတယ်ဘာလို့တီးသွားလဲထက်ခါထက်ခါကြားလို့တီးတယ်ခင်ချက်ပဲငါစကားကိုနားထောင်ဒီကနေ့နှုတ်ဘက်တော့ဗားနှုတ်ဘက်တော့ဗားပြောနေလေစကားကိုနားထောင်အဲကျွန်တော်ဗားလို့ကြားမယ်နားထောင်ဘယ်လိုနားထောင်လဲထက်ခါတခါနဲ့နားထောင်လဲလို့မပြီးဘူးဒီကိစ္စဒီနေ့နားထောင်လဲလက်မညာရင်ဆက်သွားလိုက်ရင်ပြီးတော့ပဒိကနေ့ကျွန်တော်တို့တပတ်မှာတရက်ပဲနားထောင်နေတာတိတ်အမှတ်ရကြတာမရှိဘူးပြန်ပြန်ကြောက်ရကျွန်တော်ကလည်းဆိုကျွန်တော်ဘယ်လိုစဉ်းစားလဲဆိုတရားဟောတဲ့ခါတိုင်းမှာကျွန်တော်စဉ်းစားတာခုရှိရလားဒီအကြောင်းကမှာဟောပြီးသားအဲ့ဒါဘာလို့လဲနောက်အကြောင်းတည်ဟောပါမယ်ဒီအကြောင်းအဟောင်းပြန်ဟောရင်အားလုံးသိပြီးသားဖြစ်နေမယ်တိတ်ပဲမြဲစဉ်းစားရဲကျွန်တော်တခါကျပြန်စဉ်းစားကျွန်တော်ပြောခဲ့အဟောင်းတွေကဘယ်နည်းအောင်တတိယရဲ့လို့ပြောတာကျွန်တော်တို့အမြဲအသေးအသေးကိုဆက်ပါကျွန်တော်ကတော့အင်္ဂလိပ်စာသင်ပေးဘူးလေအင်္ဂလိပ်စာသင်တော့ဒီ let's go ဆိုတဲ့စာအုပ်ကနေသင်တော့ပါနော်သင်တော့တပတ်ကိုတစ်ခန်းတပတ်ကိုတစ်ခန်းပုံမှန်ကလေးတို့သင်သွားတယ်ဒါပေမဲ့ကျွန်တော်မလုပ်လိုက်ပြီကြာအဲ့တစ်ခန်းကိုနှစ်ခေါက်သုံးခေါက်ပြန်မကြော့ပေးဖြစ်တာအင်္ဂလိပ်အင်္ဂလိပ်စာမတော်ဘူးဟုတ်လားကျွန်တော်အမြဲအသေးအသေးသင်တယ်တို့နောက်ကလေတကူမေးပြီးတစ်ခါမှရလာတာမတွေ့ရအောင်တို့အဲ့နောက်မှတီးတော့လာမှာဝိညာဉ်ရတတ်တာမလေးတဘောရှိတယ်ဒါကျွန်တော်အားလည်းကျွန်တော်အခုလိုမျိုးဆိုကျွန်တော်အစ်အရန်ပေါ့မသိမစင်တော့။တရှိမိသားအရာလို့ကျွန်တော်တို့အသက်တာနဲ့ရှင်ပြီးထပ်မှန်စင်ကျင်နေအဲ့ပုံမှာတီဆောက်ကြရအောင်။ဟုတ်ပြီနော်။ကျွန်တော်ဂုံပြန်ချင်းကြောင့်ကြားခဲ့တယ်။ကျွန်တော်ဂုံပြန်ပြီးနေသေးလားကျွန်တော်စင်ကျင်ပြီလားတခုဖြစ်လာတဲ့အခါမှာ။တတိယခံချင်းကြောင့်ကျွန်တော်ပြောခဲ့ကြတယ်။ကျွန်တော်ဘယ်နှစ်ယောက်သက်တာမှာကျွန်တော်စကယ်စင်ကျင်ပြီလားတတိယခံမှုအတွက်
ပတ္တိကညာလုံးဝပျောက်ဆုံးနေပါဖြစ်နေပြီဒါကြောင့်ဝိညာဉ်တော်လိုအပ်တယ်လို့ကျွန်တော်သိလာကျွန်တော်ဘယ်နဲ့ရောက်လာတော့တကယ်ဒီအပေါ်မှာလဲရှောက်မိလေအဲ့တော့စကားတီးဖို့လေမလိုသေးလဲဆိုလို့ခုနထက်ခါထက်ခါကြားရတယ်လို့တချို့ကတော့လေ့ကျင့်မှစကားအဲ့ဒါကိုမှတ်မိတာခုမှဟင်းချက်စာအုပ်တစ်ခုကိုလွတ်ချက်ဖို့လွယ်ပါမလားဘာလို့ရင်မှတ်မိသွားနိုင်လဲအဲ့ဟင်းချက်တဲ့အောင်ထည့်ပြီးတော့ကြယ်ဟုတ်ပြီချက်သွားဟိုဘယ်နဲ့လုံးနော်ဇုံကဘယ်နဲ့ဆိုအဲ့လိုထားမလုံးကြည့်သေးပဲနဲ့အလွတ်ထိုင်ချက်နော်ဒါအမဲကြောက်ချက်နေတာကကျက်တော်ကလည်းစေတာပဲအဲ့တော့ကျက်အရန်ခက်ခဲတဲ့အရာဖြစ်တယ်ဒါပေမဲ့အဲ့ဒါကိုထပြီးတော့လက်တွေ့ထားကြိုင်ပြီးလုပ်ကြည့်လိုက်ရင်အဲ့ဒီတစ်ခါကိုနောက်တစ်ခါတက်တောင်ကြည့်ကြစာအုပ်ကြည့်ကြပြလို့ပဲနဲ့လွတ်ချက်လာနိုင်တယ်အထီးဖြစ်သွားနိုင်တယ်စကားတီးဖို့ရာတက်ကတက်ကစာအုပ်လို့လဲအဲ့ဒီတိုင်းလေ့ကျင့်ကြည့်ဖို့လိုတယ်ဒီကနေ့တော့ကျွန်တော်တို့ကြားရတဲ့အဓိကစကားနားထောင်ဖို့အဲ့တိုင်းဘယ်လိုလေးဘာတွေလေ့ကျင့်ကြမလဲကျွန်တော်တို့နားထောင်ကြည့်ကြရတယ်ဆိုတဲ့လေ့ကျင့်ကြည့်ဖို့လိုတယ်နားလေ့ကျင့်အဲ့မှာမှတ်မိတော့တက်တာကြားအဲ့တော့တမန်ကျမ်းစာထဲမှာတော့ဘုရားသခင်ကစကားကိုကြားပြီးတော့ကျွန်တော်စန့်ကျင်ဘက်ဥပမာတစ်ခုလည်းကျွန်တော်သွားသတိရမိတယ်တမန်ကျမ်းစာထဲမှာဘာသူရှိလဲဆိုတော့ဘာလာဆိုတဲ့ဘာလာမို့ဘာလန်ဆိုတဲ့ prophet တယောက်ရှိခဲ့တယ်တော်လေးအကျမ်းတော်လေးအကျမ်းလက်သက်နှစ်ဘာလည်းကြောင်းတစ်ချောက်ပါမယ်နော်သူက prophet ပြကျားသခင်နဲ့ဆက်သွယ်ရတယ်ကျားသခင်ဇာတ်နေသူ့ပေါ်ပြခြင်းနဲ့ရတယ်အတနေ့မှာတော့ဣသေလလူမျိုးတွေကတော်လေနေနဲ့ဒီမြို့နာမောဘလူမျိုးရောက်ပြီးတော့ဒီပြင်နာဘာလက်ဆိုတဲ့ပြင်နာကလာဘာလက်ကကြောက်တော်တော့ဘာလန်ကိုခေါ်ပြီးတော့ကြိမ်တိုင်းမှုတော့ပေါ့တော့ပေါ့ဆိုတော့ဘာလန်ကလည်းရောက်လာတော့နေုံနေဟဲ့လို့လဲဘာစတော့ဘုရားသခင်မေးကြည့်ဦးမယ်လားတော်တော့ဘာပြောဘုရားသခင်ဘာပြောလဲဘုရားသခင်ဒီဘုရားသခင်အငယ်ဆက်နေပါခန်းကြီး20နှစ်အငယ်ဆက်နေဘုရားသခင်ကလည်းတင်းဒီအီလူတို့နဲ့မလိုက်မတော်ရထိုလူမျိုးကိုမကြင်သေးရ။ကောင်းကြီးမင်္ဂလာကိုခံရသောလူမျိုးဖြစ်သည်ဟုဘာလန်ကပြောတော်မူ၏။အေးဘာလဲဘာလဲဘေးဘလောက်ပဲဘာမှမလိုက်သွားတဲ့။ဘာဖြစ်လို့လဲ။ဒီလူမျိုးကကောင်းကြီးပေးရတာမင်းမကြင်သေးရဘူး။အဲဘာလဲဘာလဲပြောလဲ။နေနေရောက်ဘာလန်ထားပြီးတော့မင်းတို့ကိုပြီကိုပြညာ။ဒါမလိုက်နဲ့။ဘာဖြစ်လဲ။ဒါတဲ့စကားကြားတယ်ဘာကြားလဲ။မတော်ရဘူး။မပြောရဘူး။ဒါမဲ့ဘာလက်ကလည်းနည်းနည်းလေတာပေါ့နော်ဒါတော့ဘာလို့အရင်ထပ်ပို့ပြီးတော့နာမည်ကြီးရဲ့လူတွေ position ရှိရဲ့လူတွေနဲ့ရွှေငွေတွေအများကြီးနဲ့ထပ်ပြီးတော့လွတ်လိုက်တယ်။လာပါဒါလေးအလုံးပေးမယ်။ပြေးပါရဲ။လာပြီးတော့ဘာသာရေးလုပ်စားရဲ့လူတွေဘယ်လိုဖြစ်တယ်။နောက်ဖျားသခင်နဲ့ဆက်သွယ်ရတဲ့ရတဲ့လူတွေကဘာသာရေးလုပ်စားနေတဲ့ကမှာရွှေငွေတွေတွေ့တဲ့ကမှာအထူးသဖြင့်ဒီကိစ္စအရေးကြီးဆုံးပဲငွေမဲ့တဲ့ကိစ္စ။အဲ့တော့ဘာသာရေးလုပ်စားဖို့လုံးလာဒါဒီမှာကြည့်ပါဦး။ตัวอะไรอารมณ์ปี้มั้ยตัวบาลันบาลันบาลุเลยตะล่ะไม่เอาไอ้คณะสองตูไม่จ้าพี่ล่ะจ้าพี่ล่ะไม่จ้าดิจ้าพี่ใส่บาโดดได้จ้าดิไม่ตั้วดิทําไมน้องก็ช่วยเนี่ยไอ้ตัวตูบาแท้ตองเลยบาซินน่ะเลยคณะคณะนี่มาแท้สุดตองนะแท้สุดตองแล้วดาตั้วลงไม่เอาพยาธิกินใส่เปียงให้เปียงတော့ว่ะล่ะแล้วเนี่ยตูดันคับไลน์ตองมาดิว่ะแล้วแล้วมาตัดตาพี่ก็เปียงตั้วดาตั้วดาแม้มิ้นประสาทก็งาไม่เจอแห่ถั่วรั่วไม่อยากก้องนี้ไปเลยอ่ะอีเดียวเลยมีก้องนี้ไปเลยอ่ะทีเนี้ยมาตนเราอธิกอุปมาอนิเนี่ยပြောจินตาก็ตนตะคาจะดีบาลานดูเว้ยแล้วเนี่ยรอตีลาตรอตีแล้วแต่กูลุกฉินเนี่ยสันดาแล้วเนี่ยกูแม่แต่อย่าอย่าชื่อดิบาลาแทบมีแหละจริงๆกูรอเจ้าไม่จอดแทบมีแล้วเว้ยกูเดี๋ยวอะไรเล่าก็รอลุกได้แล้วผิดรอผิดมาวะล่ะกูรอကျွန်တော်တို့ကြားတဲ့စကားကိုတီးဖို့မစင်စားဘူးဒါကိုပြန်ပယ်ချဖို့တမချမ်းစာဆိုတာပါလေအဖွင့်ရှိသလိုအပိတ်ရှိတယ်ဟလာအဲ့တော့ဒီမှာတကယ်ပြောမယ်နောက်မှပြောချင်မှပြောပါဆိုကျွန်တော်တို့ဒီတချို့ရဲ့ရှာဟလာမိမ၃ရက်လိုချင်တဲ့လူတွေလည်းကျန်တာရှာရင်တွေ့တာပဲဟမ်ဘာမှတွေ့တယ်အာဗြဟံတွေ့လားယူတယ်မိုမန်ဒိုင်းဒါဝိယူတယ်မလေးနော်ရှမွေလားယူတယ်တွေ့လားကျွန်တော်တမချမ်းစာမှာလေဟိုလူတွေတိတ်ပြောတာကိုလှုပ်ချင်တဲ့ရောက်လိုက်ပြီးတော့လှုပ်ဖို့ခွင့်ရဘာဖြစ်သုံးချင်တယ်တမချမ်းစာကိုကိုရဲ့ background ဖြစ်တော့နေတာလားတခါကျကျွန်တော်ကကြွေးကြော်နေတာဟိုနှုတ်ကပတ်တော်ဒီကျွန်တော်ရှေ့ရှေ့မှာမိကွက်ဖြစ်ပြီလို့ပြောနေတာမဟုတ်ဘူး
Nuk berada di jenuh ini background ni, jenuh di top banyak ini. Kalau ni jenuh lo, aku lo jenuh yang sabio di sini ni biro. Top kan ini ni. Ngah tau je ni, tau je lo. Di lah, jangan nak macam apa, di kene macam apa, ye, aku kan betul tau ni. Sebiar la ni kan, sebiar ni tu lah, biar nari ber, alu, kau baca biar nari ber. Alu, ngah lo tau lo ya ni. Biar ni jenuh tengi biar ni. Tau dah, biar lo baca jenuh biar ni ramah. Tiga. Arah agak dia macam orang, tu pihak yang nasi sana ni aja. Pihak yang macam ni, tapi ti mahu dia tau tau le, tu pi tau le. Mubu le, mubu tu tau, lula je, ya mubu le tau le, mubu tu cuma itu tau le. Tama jangan tama pihak ni, tama jangan tama jangan tau pihak macam kau mubu. Nampu mubu je macam kau mubu le. Mubu je macam kau mubu le, mubu je tau. Kalau mubu je minggu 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 macam tin le, oh, wenjen apa lo tin minggu le. Oh, lo, pi, oh. Pihak ni apa le? Tama aja nak apa? Yang jitu yang jitu dua, tercaya ni senama le, bau senama le. Ngah pihak ni belum ni terpisi ni apa le? Talu lu ni edua malah, kuah lu ni pisi lah. Enak aja jenol senama yang mu. Talu lu ni apa pisi mu? Talu lu ni mu jenol senama apa le? Talu lu ni pihak ni cai mu. Talu lu ni pihak ni belum pisi ni apa? Talu lu ni pihak ni belum. Jenol pihak ni ni jitu aja malah, mian pobi lo. Siapa siapa pihak? Kalau jenol lu awa, mian ni, oh, cakap apa kata aja ni? Cakap apa kata aja ni? Dalam lain kita ni sungguh malah, oh dalam lain kita ye cium malah, kalau tu piang yang, kalau tu ibu piang yang, kalau senang, kalau senang, dalam lain piang ni bungun terus aja malah, dalam lain piang ni bungun terus aja malah, berterus aja lah ngah belok tu, alah dah di kini, ada kini satu aja ada tu, cuci bila siapa tu dia, orang tu. Jom gaya jual lupa aku punya mu, jauh cili lupa lulu lagi. Mian tu apa jenar pada ye, senang bersih tu dia. Bapak cili, terdah mangga lupa lulu kau mending tua di nasi lulu sesi. Terdah ni apa jualan? Piala tu nanti dah mau. Gaya aku jual dah. Gaya macam yang biasa piala tu dijual macam tu. Kalau kalau yang jitu yang jilai macam, kalau di kene piala ni ada lulu jenar mu gaya jual lupa dek. Tu cik dah lulu jenar. Jitu tu apa jenar bang? Gaya macam jual lupa dek. Oh, jadi mana biasa? Kita pergi ke tempat biasa. Siapa cuma ni asyik cuma cepat. Abi, kalau di sini cuma biasa, cuma tak minat coba. Cuma nak kira, turun tempat hari sih. Kalau turun ni pilih, cuma lu semangat usaha macam ni. Tahu lah tu kan cina jalur itu usaha macam ni. Tu naik sih ni tu tu kan. Tahu lah biasa kita perlu macam sejaya sih, jauh sih. Tu cuma lu nak. Nanya orang, nanya orang begini, jangan orang itu sih lah jauh. Tu ni satu sih jauh, dah jauh satu sih jauh. Kalau turun ni ni balu bulu ni, tu sekarang tiga kamera, tahun ini memang tahun yang ramai. Tu sekarang tiga tahun rata ni sih le, tiga ni sembilan kilo le. Air tu jauh, tu tan tiga ni boleh jangan orang mah. So ni kalau bila bila sih, balu jauh ni, takkan takkan nanya orang, takkan takkan nanya orang, cium cium nanya orang. Di natau bi tuan ni, tan natau mah, natau mah, natau mah. Natau yang berapa? Pilih apa mah? Cuba le natau yang nama mana minai mah? Cuma yang nama mana minai? Kalau kau ni, let me, cintau siapa? Dia mah, dia mah, cintau siapa? Jono anu berapa? Jono anu mah soleh mahmud apa? Low ni ini jono tu fibin ni telam. Tapi balan tu mesti bahasa ni. Jami lo mah, mian san jin buat aku fiar jin ber, tu pauli fibin ni tu lo. Tapi macam mana kebau syaram tu ni? Tak ada yang betul betul yang buat. Terus kita apa? Ya tuh mah belum betul betul sah ini. Yang si dah, turun yang terbaik macam cari tu. Turun aku lain yang masih. Amin.